ပရိသတ်တွေအားလုံးကိုပြန်လည်ပြုတ်ကျူးစွာပါတယ်ခင်ဗျာကျွန်တော်ဒီနေ့ Clan Immersion Party မှာတကယ်ကိုပြောရှင်းချက်ကောင်းပါတယ်ဒီဘက်အောင်ပိုင်းဦးဆောင်နဲ့Chop Plus အဖွဲ့နဲ့ Chop Plus Chop Plus Chop ဖွဲ့နဲ့ဒီဘက်က Lafai ဦးဆောင်နဲ့ဒီ3 Super 3 Fighters အဖွဲ့တို့အကျိန်းနဲ့ရှင်ပြိုင်နေကြပါတယ်ခင်ဗျာ Game 2ကစားလေးနှစ်မျိုးကစားလေးတို့ရဲ့အချိန်မှာဒီဘက်ကအမှတ်20ဒီဘက်က18မှာရရှိတာပါတယ်ကျွန်တော်ဒီ Game 3ကိုရောက်ပါပြီ Game 3ကခုနက Game 2မှာတစ်ခုနိုင်ငံနှစ်မှတ်ပေးတယ် Game 3မှာတစ်ခုနိုင်ငံနဲ့သုံးမှတ်ရအောင်ဖြစ်ပါတယ်ပါလို့မဆိုတော့ကျွန်တော်တချင်းဆိုပြရမယ်ကျွန်တော်ဘောင်းမိတ်ထဲမှာဒါတချင်းကောင်းစင်လေးရှိပါတယ်နော်ဒီတချင်းကောင်းစင်တွေကိုကိုတော့ပါလို့မဆိုတော့အချိန်2မိနစ်အတွင်းမှာဒီမှာလာပြီးတော့မဲနိုင်ပါမဲနေအောင်ရှိဒီထဲမှာစလုံးကိုတစ်လုံးချင်းထည့်တာဥမာလွမ်းလို့ခွမ်းလို့အင်းလို့ဦးလို့အဲလို့ထည့်ထားတယ်နော်အဲ့ဒီမှာမဲနိုင်လို့ရတယ်ဒီစလုံးပေါက်သွားလို့ရှိရင်ဥမာလွမ်းဆိုပေါက်သွားလို့ရှိရင်လွမ်းကိုအသုံးပြုတော့တချင်းနေဆိုပြရမယ်နော်โอเคนะจริงๆนะเมื่อเดือนมาทะชิงมะนบุสวนานเลยสอก็รอเชิญมาဖြစ်ပါတယ်ရေးကြီးပါတယ်နှစ်ဖွဲ့စလုံးသုံးမှတ်တောင်ရအောင်ပါတခုနိုင်ပြီဆိုတာနဲ့ဟုတ်ပြီနော် Yeah okay ဒီဘက်ဖွဲ့ကရမှတ်နေထားတော့တို့အရင်ပေးဆိုလိုက်မယ်နော်ဟုတ်ပါတော့โอเคဒီတော့ချောချောပါချောပါမင်းနိုင်ပါ level တော့ခင်ဗျာတရားမမင်းနိုင်ခိုင်းနေတော့လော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 တူကြောင်းလောနော်โอเคဒီတော့ကြီးအောင်ကြောကြီးအောင်ကြောနော်ကြီးအောင်ကြောကြီးအောင်ကြောလောဆိုတော့လုံးလုံးတော့သုံးပြီးပြီးတချင်းဆိုပြရမယ်နော်လောလောတော့လာပါโอเคနာမည်စောင်းနော်ဟုတ်ပြီ3 2 1 go လောလောလေးနော်လောလောလေးနော်ညောင်ลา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 ลลลลลลลโอเคๆลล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 ลจอมละจอมละจอมละจอมไม่จอมเฮ้ยไปชาซูลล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 ลอ๋อตะยอดจริงอ่ะไม่มาหรอกกะเด้เฮ้ยกันจะไปเลยว้าลุยไม่เก็บไหลเลยใจล่ะตีเหรอตีเหรองาตีเหรอไอ้น่ะจอมละจอมละเชียร์ซาก40ไปจังเลยเนาะเอาดิจอมเลยลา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 เชียร์จอมดูตาไม่ตีจอมไปเนาะหุบมาตีจอมเนาะกูวีเฉยๆแม่ดีนะเนี่ยลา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 လာစားရမယ်တော့အဲ့ဒါကိုရ။โอเคဒီတော့ကျွန်တော်တို့စားရမယ်တကယ်။ Game 3မှာဒီဘက်ကညီလေးတွေအကောင်းဆုံးကြိုးစားပြီးတော့ရှင်ပြိုင်ခဲ့ပါတယ်။ဒါပေမဲ့တို့တို့ဒီအချင်း10ဦးမှာသလို့ရှိနေတဲ့အချင်း4ပုတ်ကိုပဲတို့ခံမှန်းနိုင်ခဲ့တာဖြစ်တဲ့အတွက်အမှတ်က12မှတ်ရရှိပါတယ်ခင်ဗျာ။12မှတ်ရရှိရဆိုတော့ဒီဘက်ဖွဲ့ကတို့12မှတ်ထက်တောင်ကြိုးစားပြီးတော့တချင်းတွေအများကြီးဆိုပြပါ။ဒါပေမဲ့အခုတော့မရှင်ပြန်ပါနဲ့ဟုတ်ကျွန်တော်ဒီဘရိတ်ဆုံးမှဆိုလို့ရှိရင်တော့ပရိသတ်များအားလုံးအတွက်ညီမလေးလည်းဖိုင်ရနေပြီးတော့ဖြည်းဖြည်းစစောင်းမှဖြစ်ပါတယ်သူတို့ကျွန်တော်အားပေးကြပါမယ်နော်